မ်မရေဒီယိုကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါအခုလိုညချမ်းချိန်ခါတိုင်းမှာပရိသတ်တွေတင်ဆက်ပေးနေတဲ့ podcast ဘိုင်းဖြစ်စစ်ဆိုတဲ့အစီအစဉ်လေးကိုတင်ဆက်ပေးပါရမယ်ဒီကနေ့မှာဖပြပေးချင်တဲ့စာအုပ်လေးကတော့စာရေးဆရာ AD ရဲ့အသက်20ကျော်ပြည့်ရဲ့အခါဆိုတဲ့စာအုပ်ထဲကအကြောင်းအရာလေးကိုဖပြပေးတော့မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်သူကိုယ်တိုင်ကြုံတွေ့ရတဲ့ story လေးလည်းပါတယ်ဆိုတော့ဒီကနေ့မှာကတော့ story dance ဆိုတဲ့အကြောင်းအရာလေးကိုဖပြပေးသွားပါမယ်လက်လာပါကိုပိတ်ဆို့မထမ်းမိပါစီနဲ့ငွေစရာပိတ်ဆို့နေလို့မရဘူးထွက်စရာရှိရာတွေထွက်တင်တာတွေထွက်မှဝင်စရာရှိရာတွေဝင်လာပါလိမ့်မယ်ဒီလိုစာလေးတွေအများကြီးဖတ်ခဲ့ပူပါတယ်တကယ်လည်းဟုတ်ပါတယ်ကျွန်တော်တို့အတွက်အဝင်လို့ကျင်နေဆိုရင်အထွက်ဟာရှိရမှာဖြစ်ပါတယ်မှန်ကန်သောအထွက်တော့ဖြစ်ဖို့လိုတာပေါ့ကျွန်တော်သိလာရတာတစ်ခုကဒီ theory ဟာငွေအထွက်ပဲမှန်ကန်တာမဟုတ်ပါဘူးတလောကကျွန်တော်အဝတ်ပြီးရရှင်းပါတယ်မဝတ်ဖြစ်တော့တဲ့ဝတ်စုံအတန့်လေးတွေနဲ့ဝတ်လို့မတော်နိုင်တဲ့အဝတ်စုံအသက်လေးအများကြီးထွက်လာပါတယ်။အဲဒီလိုနဲ့ကျွန်တော်ဝန်ထမ်းကောင်လေးတွေကိုဝတ်စုံလေးတွေပေးမယ်ဆိုပြီးလက်ရှိဝန်ထမ်းရဲ့တခြားဝတ်စုံလေးတွေကိုပါထည့်ပေးလိုက်ပါတယ်။မကောင်းတဲ့ဝတ်စုံတစ်ထည့်တောင်မပါပါဘူး။ဘီရိုတန်လောက်တော့ရှင်းသွားတာပါပဲ။ရှာသွားတဲ့ဝန်ထမ်းလေးတွေလည်းပျော်နေကြပါရဲ့။ကျွန်တော်လည်းဘီရိုကြီးရှင်းသွားလို့ဂျင်းနဲ့ခဲတာပေါ့။ဒါပေမဲ့အဲ့ဒီရှင်းသွားတဲ့ဘီရိုတန်ဟာရှက်ပိုင်းအတွင်ဝတ်စုံအသက်တွေနဲ့ပြန်ပြည့်သွားပါတယ်။ဝလိုက်မိတာရောလက်ဆောင်ရလာတာရောအစုံပါပဲ။ဒါကိုဒီတခါတော့တိတိကျကျလေးသတိထားမိခဲ့ပါရယ်။ကျွန်တော်ကအရင်ထဲကအဝတ်စားတွေကိုပေးတက်လှူတက်ပါရယ်။ကောင်းတာတွေကိုမှရွှေပေးရွှေလှူတာပါ။ထားတော့ကျွန်တော်ဘဝမှာတခါမှအဝတ်ထည်ဆိုတာမရှားပါခဲ့ပါဘူး။ဟောင်းသည်နွမ်းသည်အထင်မဝတ်ခဲ့ရဘူးပါဘူး။အထက်ရှိရင်အဝင်ရှိလာတယ်ဆိုတာအမှန်ပါပဲ။ထက်တဲ့နေရာမှာလည်းမှန်ကန်တဲ့အစီအစဉ်နာနဲ့ပေးတယ်လှူတယ်ဆိုတာဟာအထွက်လှပခြင်းဖြစ်ပြီးတော့ဒီအတွက်အဝင်ဟာလည်းလှပပါပဲ ဝိစရာလည်းဒီသဘောပါပဲကက်စီနဲ့ချစ်ကုတ်ပြီးသုံးတင်တာမသုံးပေးတင်တာမပေးလှူတင်တာမလှူတဲ့အခါလက်လာပါပိတ်ဆို့သွားတတ်ပါတယ်ငွေဝင်လမ်းကြောင်းပိတ်ဆို့သွားတတ်ပါတယ်ရှာတင်တဲ့ငွေအဝင်တွေရရှိဖို့ခက်ခဲသွားတတ်ပါတယ်ငွေနဲ့ပတ်သက်ရင်နံပါတ်၁အကျွေးကင်းအောင်နေထိုင်ရပါမယ်။အကျွေးယူထားရဆိုရင်လည်းဒီအကျွေးကိုဦးစားပေးပြီးဆက်တက်ရပါမယ်။အကျွေးဆက်ဖို့လင်းမြန်းစွာငွေအထွက်ရှိရပါမယ်။နံပါတ်၂သုံးသင်တာသုံးရပါမယ်။ကို့အတွက်ကို့ငွေအထွက်ရှိရပါမယ်။ပြီးရင်ကို့မိဘဆွေမျိုးချစ်သူတငယ်ချင်းကို့နဲ့သက်ဆိုင်နေတဲ့သူတွေအတွက်ငွေအထွက်ရှိရပါမယ်။နံပါတ်၃ပေးကမ်းလှူဒန်းရပါမယ်။ပေးကမ်းခြင်းဟာလောကရဲ့အလှဆုံးသောအလုပ်တွေထဲကတစ်ခုပါပဲ။ကိုမပိုမပေးရမှာလှူရမှာမဟုတ်ပါဘူး။ကိုမရှိရတဲ့ကဖဲ့နိုင်တာကိုဖဲ့ပြီးပေးလှူတတ်ရပါမယ်။ကိုထက်ချို့တဲ့သူတွေအတွက်ငွေအထွက်ရှိရပါမယ်။ကိုဘာသာရေးအတွက်ငွေအထွက်ရှိရပါမယ်။နံပါတ်၄စုတင်တာစုရပါမယ်။လူဆိုရရှိရအတွက်တွေးရပါရယ်။အဲ့လိုဆိုရအရာရာကိုကက်စီနဲ့စီကတော့မလိုပါဘူး။ကိုဝင်ငွေတက်ကအနှဲငယ်သောပမာဏကိုပုံမှန်စုဆောင်းတက်ရပါမယ်။သုံးချက်နဲ့ဖြုံးချင်းကိုကွဲပြားရပါမယ်။လိုအပ်တာအတွက်ငွေသုံးပါ၊မလိုအပ်တာအတွက်ငွေသိမ်းပါ။ကျွန်တော်ကငွေကိုဒီ၅ချက်အတိုင်းလိုက်နာပါရယ်။ဒီအတွက်ငွေနဲ့ပတ်သက်လာရင်လည်းပူပင်ရတာမျိုးနှဲပါရယ်။ဖျက်ဖျော်ရှင်ရှင်နေထိုင်နိုင်ပါရယ်။အေးချက်ချက်အိပ်စက်နိုင်ပါရယ်။အထွက်များလှပပြီးအဝင်များလှပပါစေ။ငွေချေးပြည့်စုံပြီးလက်လာပါများပေါ်ကျွေးပါပါစေ ဒီကနေ့ရဲ့ podcast by Future ဆိုတဲ့အစီအစဉ်လေးကနေပြီးတော့အသက်20ကျော်ပြည့်ရဲ့အခါဆိုတဲ့စာအုပ်လေးတက်က story number 30ကိုဖတ်ပြပေးခဲ့တာဖြစ်ပါတယ်ပရိသတ်တီအနေနဲ့ Future ရဲ့ MR Radio ကနေတင်ဆက်ပေးနေတဲ့ podcast by Future ဆိုတဲ့အစီအစဉ်လေးမှာဖတ်ပြပေးစီခြင်းနဲ့စာအုပ်လေးတွေအကြောင်းအရာလေးတွေရှိရဆိုလို့ရှိရင်လည်း comment မှာရေးသွားလို့ရပါတယ်ဒီအစီအစဉ်ကတော့အပတ်စဉ်စနေတနင်္ဂနွေည9:00နာရီခွဲချိန်ခါတိုင်းမှာ MR Radio ကနေပြီးတော့တော်လည်းတင်ဆက်ပေးနေတာဖြစ်ပြီးတော့ video လေးအနေနဲ့ဆိုလို့ရှိရင်တော့ Future MR Radio Facebook page မှာအပတ်စဉ်ကြာတာပတိနေ့တိုင်းပရိသတ်တွေကနားဆင်နိုင်မှာဖြစ်ပါတယ်ပရိသတ်များအလုံးပဲအိမ်မက်လာလာမကြပါစေ Good night ပါရှင်MR Radio